ไอ้เจ้าคันရတော်နာကျွမ်းရောင်လာကြသောယောဂီများလို့မိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တစွာထိုင်ပြီးတော့အာယုတဘာစိတ်မသွန်းစီပဲနေတရားတော်ကိုနာယူနိုင်ရပါပြီ။မှန်ပါဗျာ။ယနေ့သာသနာတော်နှစ်2562ခုနှစ်ကောဇာတက္ကရေ1380ပြည့်နှစ်ကဆုံးလာဇန်8ရက်ဥပုံနေ့ခရစ်နှစ်2018ခုနှစ်လေလပိုင်း22ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမဗန္ဓိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးမြို့အောင်မြေသာဆန်မြို့နေ88လမ်း18လမ်းတောက်မဟာကုသိုလ်တော်ကျောင်းတိုက်တော်ကြီးဝင်းအတွင်းရှိဓမ္မဥဇနိယနေရာဌာန၌မန္တလေးမြို့လေးပြည်လေးရတွင်တရင်သုံးနေထိုင်တော်မူကြကုန်သောရသော်ဘုရားအမှုရှိသောအရိယာလွယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်စင်ရက်မဟာကုသိုလ်တော်ကျောင်းတိုက်ဆရာတော်ဘုရားကြီးအားအမှုထား၍စေရင်ချင်းပါပြုလုပ်အပ်သောသူမေကလာပြည်သားစုမန္တလေးမှជីမူချင်းပါလူနာပူဇော်အပ်သောသစ္စာဓမ္မဥဇနိယအခါကာလပထမညဓမ္မဒါနကုသိုလ်ရှင်များအဖြစ်မန္တလေးဈေးကျူ29လမ်း85 86လမ်းကြားဦးကြည်ဝင်းတော်စုစုဝင်းမောင်ကိုအေးမြေချုပ်မြေရှင်နဲ့တရားချင်းရောင်းဝယ်ရည်ပိသားစုနဲ့တကားဓမ္မမိတ်ဆွေပေါင်းတော်ကောင်းတို့မှစုပေါင်းထူထမ်းပြုလုပ်အပ်သောဓမ္မဥဇနိယကာလအခါသမယ၌တရားတော်နာကြွယ်ရောက်လာကြသောယောဂီသူတော်စေများအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနဲ့ဥဇေတို့ဟောပြောပြသမည့်သစ္စာတရားများကိုနားလည်နားနိုင်ကြပါစီနာရဲအတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိအောင်ကျင့်ကြံကြိုးကုန်ပွားများအားထုတ်နိုင်ကြပါစီလို့ရှိမှုစွာမေတ္တာပို့သပေးလိုက်ပါတယ်เนาะမှန်ပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆင်ရမကုသယံမူညံတော်မြတ်ဖြင့်ကိုယ်တော်တိုင်အချင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးသတ္တဝါဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စီတော်တို့ကိုတိုင်ကျွေးတော်မူပြီးထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤကုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အားခြင်းဆောင်သူတို့အလျောက်တစ်ခါမလင်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2562ခုနှစ်တိုင်တိုင်းရရှိဒီရန်ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ခါတော်မြတ်အပေါင်းတို့ဤကုံတော်ကျေးဇူးတော်နှင့်တကားဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်း
ယခုကဲ့သို့တပံပြန်လေဟောပြောညွှန်ကြားပြတာနိုင်အောင်နိမိတ်လမ်းကြတော်သင်ဆုံးမပြီးတော်မူခြင်းကြသောဘဝတပါးသို့ဖွယ်လွန်အိဆာရောက်သွားကြပြီဖြစ်သောမွေးသမီးကြီးကျေးဇူးရှင်နှင့်မွေးသမီးကြီးကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္တိတာဘုဂုတ်ဆရာတော်ဘုရားကြီး၏သီလကုံသမာဓိကုံပညာကုံတို့အားပူဇော်သောအခြင်း၎င်းကျေးဇူးဆတ်သောအခြင်း၎င်းဘုရားကြီးမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောသန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတို့ခေါ်စီသောအနုပါဂါတော်မ
ညင်းစေမနှိမ့်ဆက်ခြင်းသည်၎င်းပါတိပေါက်ခေအကြီးမှုဖြစ်သောကာယဝစီမတော်သုံးလီသောသီလတို့၌တံဝရောစကောင်းစွာဆောင်စည်းခြင်းသည်၎င်းပတ္တသမိန်သံဘောစီဤမတ္တိညုတံစအတိုင်းရှိကိုသိသည်ဤဖြစ်သည်၎င်းပန္တင်သတယနာတနံစိတ်ငြိယဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအတ္တိစိတ်ဤစိတ်ကိုအစိုးရခြင်းဤဟုသောအတ္တိစိတ်တိခာပရ၌အာယောကောသလုံးလာပြုခြင်းသည်၎င်းအတ္တိရှိဤဣဒံဤအစုံမှပေါင်းတို့ကိုဗုဒ္ဓံဝိတော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တိုင်းဘုရားရှင်တိုင်းတို့သည်သာသနံကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ကြပါပြီကုန်သတည
ပညာဆိုပြီးတော့ပညာမှာအတန်းစားနှမျိုးရှိတဲ့အထဲမှာဘုရားဝင်လာတော့လောကုတ္တရာပညာနဲ့ဆက်ဆိုင်တဲ့လောကမှာအမြင့်ဆုံးသောအမှန်ကန်ဆုံးသောအတိကျဆုံးသောလောကုတ္တရာလောကုတ္တရာအဘိဓမ္မာပညာနဲ့မိမာဆိုတာအမှန်တရားနဲ့အပေါ်လာဘူးပေါ်လာပါလေဗျာပညာပညာပညာဥဒ္ဓပါတိပြုရမှာပါလေဝိသာဥဒ္ဓပါတိပါလေပါလေဝိသာဥဒ္ဓပါတိလောကတစ်ခုလုံးအလင်းဆောင်သွားပြီအမောင်ကိုဘာကတွန်းလာပါလေဝိသာအဲ့တော့ဘုရားပွင့်လာမှာဝိသာဥဒ္ဓပါတိဖြစ်နော်အဲ့ဒီနောက်ကမှာပါလေအာသလောဥဒ္ဓပါတိတလောကလုံးမှာဖုံးကွယ်ထားတဲ့အရာမရှိတော့ဘူးတဲ့နော်ဝယ်ဝက်ထားတဲ့အရာမရှိတော့ဘူးမသိနိုင်မမြင်နိုင်တဲ့အရာရှိတော့ဘူးဆိုတော့ဒီနေရာလေးကနေအချိန်ခံပြီးတော့သွားရအောင်အဲ့ဒီသက္ကုံဥဒ္ဓပါတိနော်သက္ကုံမြန်လုံးဘာမြန်လုံးလဲလို့ဆိုတော့ခုနကဦးဇင်းပြောပြီသမာဓိဋ္ဌိမြန်လုံးပါလို့ပြောတာဟုတ်ပါရဲ့ဗျာဓမ္မကြီးတသာနေရာလုံးမှာဦးဇင်းတို့တော်ကောင်းတို့ကဘုရားမပွင့်ရင်ဘာမြန်လုံးလဲဝိသာဒိဋ္ဌိမေတ္တာ။ဣနိယမှာဥစဉ်ကတော့မန္တိပိတ္တ။ဟောခဲ့ဘူးတဲ့။သမာဓိရှိနေပတ်သက်တဲ့အကြောင်းတရားအကြောင်းတရားရှိပါလား။ဝိသာဒိဋ္ဌိဆိုတာအယူမှ။ဟုတ်ပါမလား။ယူမှာပါဗျာ။ယစ္စလေမှာမြင်နေရတဲ့ဘက်နဲ့နော်။မြင်တဲ့အတိုင်းမသိနိုင်မမြင်နိုင်နော်။မမှန်နိုင်တဲ့အယူအဆမှားတယ်တရားဖွင့်တော့လေဒီမျက်လုံးကဒါရင်မြင်တာပဲအယားမဖွင့်ရင်လည်းဒီမျက်လုံးကဒါရင်မြင်တာပဲကိုဘုရားမဖွင့်ရင်ခင်ဗျားတို့တို့မြင်တော့မိစ္ဆာဒိဋ္ဌိဆိုတော့ယောက်ျားမဟုတ်တဲ့ဟာတွေကိုယောက်ျားကိုယူဆပြီးတော့ယောက်ျားလို့မြင်တယ်မိန်းမမဟုတ်တာတွေကိုနော်မိမလို့ယူဆပြီးတော့မိမလို့မြင်တယ်ဒါပေမဲ့အဲ့ဒီဟာဒီအမြင်မှန်လားအမြင်မှားလားအမြင်မှားပါဗျာမြင်လားမှားနေလားအယူအမှားနေအယူအမှားပါဗျာအခုဘုရားပွင့်လာတာကြတော့တမာဓိဋ္ဌိမျက်လုံးကြီးစက်ခုံဥဒ္ဓပါတိဆိုတာတမာဓိဋ္ဌိမျက်လုံးကြီးပေါ်လာနေပြီဆိုတော့တမာဓိဋ္ဌိဆိုတာတမာကမှန်တယ်ဟောဒိဋ္ဌိကမြင်တာအမှန်တိုင်းမြင်သွားပြီပါလေမန္တန်ဆိုတော့ခုလောကမှာရှိနေတာတကယ်ရှိကယုတ်တရားနဲ့ယုတ်တရားပါဗျာဟောအဲ့ဒီယုတ်ကိုယုတ်လို့သိသွားပြီနာမ်ကိုနာမ်လို့သိသွားပြီဆိုယုတ်ကိုယုတ်လို့မြင်တတ်ပြီနာမ်ကိုနာမ်လို့မြင်တတ်ပြီဟောအမြင်မှန်ရတာအမြင်မှန်ရတာတော့ဘာဖြစ်လဲဆိုတော့ငါကိုအမြင်မှားနေတော့ကအယူမှားနေရတဲ့တွေ့ဒီပေါ်မှာယာဂတွေဒေါသတွေမောဟတွေဖုံးလွှမ်းပြီးတော့ပူလောင်ခြင်းပြပန်းခြင်းဆင်းရဲခြင်းညှိုးငယ်ခြင်းနော်ဒုက္ခပရိနိဗ္ဗာန်ဒုက္ခမျိုးစုံအကြုံအောင်လားကျုံပါပါဘုရားကျုံဉာဏ်လို့ကျုံတာလားအယူမားနေလို့ကျုံရတယ်အယူမားနေလို့ကျုံပါဘုရားအယူမားလို့မားလိုက်ဆိုတော့အမြင်မားနေတယ်အမြင်မားပါဘုရားအခုအမြင်မှန်ရလာတော့ညုတ်ကိုယုတ်ပဲတန်ကိုနာမဲလို့သိလာတော့ယုတ်နာဓမ္မသင်္ခါရအကြောင်းသိလာပြီဆိုတဲ့အခါကျတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတဲ့အစွဲကြီးပြုတ်သွားတဲ့အခါမှာຢာကဒေါသမောဟကင်းလာတဲ့အတွက်ပူဒရာကြီးသလားကင်းပါရဲ့ဗျာဆင်းရဲလားချမ်းသာချမ်းသာပါရဲ့ဗျာအရင်ကအမြင်မအယူမတွေဆွဲကြိုက်တော့ရောက်ရခါပြီးတော့သာဘုံသမီးဘူးဆွေဘူးမျိုးဘူးလင်ဘူးမယုံဘူးအပူပေါင်းစုံနဲ့ရောက်ရခါအခုအမြင်မရသွားတဲ့အခါကျတော့အဲ့ဒီအပူတွေငြင်းငြင်းပူလောင်ခြင်းကင်းနေရောက်ရခတ်ခြင်းကင်းနေဟောငြိမ်းချမ်းခြင်းချမ်းသာခြင်းမရဘူးလားမရပါဘူးခင်ဗျာဒါတော့ဦးဇင်းတို့တော်ကောင်းတို့ကဦးဇင်းမချာခဏပြောမှုနဲ့ပရိယေဝေဝနဲ့ပေါ့ဒုက္ခကမ္မနဲ့ဘုရားနဲ့တွေ့ပါဘုရားနဲ့ခုနစက္ကုံဥဒ္ဓပါတိဆိုတာဘုရားကိုမြင်တဲ့
na. Oh, na na view view ro ma, ko myan ko na yun na myo ni ro ma, yun na bet ni twa ni da, ko byo ro ma. Khaya ko khaya ma myin tat na. Taya ko taya ma myin tat na. Tan ka ma tan la ma myin tat na. Ai dia ma na na ni sin tat chi da. Myet so myan shin ko ro myan chi. Tu ko rai ta bi yun da nyen ko khaya ya ma.အောင်မြင်တော်မူပြီးတော့ခုနှစ်ရက်ခုနှစ်လီတရင်သုံးပြီးတဲ့အခါသူအဲ့ဒီကနေပြန်သွားတော့ပေးစားပွဲကငါ့ကိုတရားဟောလို့နော်ဗာရဏသီကမိဂရာကိုတော်တယ်ဆိုသွားတော့အသွာလမ်းမှာဥပက္ခအရှိတယ်ဘယ်လိုလဲဥပက္ခ60ကျော်နေပြီနော်အဲ့တော့အဲ့ဒီ60ကျော်ဥပက္ခကြီးနဲ့လမ်းမှာဒီသူနဲ့တွေ့ဖို့ကိုကျန်တဲ့ဘုရားတွေကတရားဥခေါ်တဲ့နေရာကိုဘုရားဖွင့်တော်မူရာကနေသွားရင်ဇန်ရင်စီးပြီးတော့အဘိညာတကိုးနဲ့ကောင်းပင်ကသွားတာဒုက္ခရအဲ့လိုမသွားဘူးကိုမတယောက်လမ်းမှာတွေ့ဖို့ရှိနေတော့ချင်းချင်းသွားအဲ့ချင်းချင်းသွားရင်လမ်းမှာဆုံးနေဥပက္ခနဲ့ဘယ်သူနဲ့ဆုံးဘုရားနဲ့ဆုံးတယ်ဘုရားနဲ့ဆုံးတယ်ဥပက္ခမြတ်စွာဘုရားမှသိတယ်စက်ကုန်ဦးတဲ့ဘာလို့မဖြစ်သေးဘူးဟင်သူကဘယ်လိုဘုရားနဲ့တွေ့ပြီလားလို့မေးလိုက်ဘုရားဖူးဖူးပြီလားဘုရားဘုရားဘာမှမမေးဘူးစัจจတိဟာမဖြစ်ကြီးပြည့်လားဘုရားတော့ဘုရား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 တကယ်ကယောဓမ္မံပတ္တတိသောမံပတ္တတိယောအခြင်းပုဂ္ဂိုလ်သည်ဓမ္မံငါဘုရားခေါ်ချက်အတော်ရိယသစ္စာ၄ပါးမြတ်တရားကိုပတ္တတိတွေ့သည်သိသည်မြင်သည်ဖြစ်ပါအံ့သောထုအရိယသစ္စာ၄ပါးမြတ်တရားကိုတွေ့သောသိသောမြင်သောပုဂ္ဂိုလ်အာသာလေမံငါဘုရားကိုပတ္တတိတွေ့သည်သိသည်မြင်သည်ဘုရားတို့ဉာဏ်ထဲမှာသစ္စာမဆိုင်သေးရင်ဘုရားတို့ဉာဏ်ထဲမှာတွေ့တယ်။ဘုဆုံးသာဉာဏ်ပြီးသွားရင်တော့နော်ပတ်စံနေပေါ်လာရင်လက်ထဲပတ်စံတိုင်းပြီးတော့ဗကံဘုရားတော်ကူမယ်၊တဲ့ကျိုးဘုရားတော်ကူမယ်။ဆိုတော့ဘုရားကဗကံမှာရှိတာလို့လူချင်းကျိုးမှာရှိတာလို့လို့နော်ဒီလိုမှမဟုတ်ရင်ဘုရားကြီးသွားဦးမယ်။ဘယ်လိုမန္တလေးသူမန္တလေးရှိမှသူရှိမှလားအိုးဆိုးတယ်ဘုရားကြီးရှိတယ်၊ဘုရားလေးရှိတယ်၊ဘုရားသစ်သစ်လေးရှိတယ်၊ဘုရားသူစီညောင်းတော့လေးရှိတယ်ရည်ရဲဘုရားရှိတယ်ရေဘောဆရာရှိတယ်ပြည်တဲ့ရတဲ့ဆရာရေဘောဘုရားလုပ်ပြန်ပြီဟမ်ဘုရားကမမြင်ဘူးရှင်းပါရဲ့ဘုရားဒီတော့စက်ဖို့ဥဒ္ဒပါတိဟာအရေးကြီးတာမကြည့်ဘူးရှင်းပါရဲ့ဘုရားဘုရားလည်းမမြင်တရားလည်းမမြင်တန်ခါလည်းမမြင်တန်ခါကိုလည်းခင်ဗျားတို့ကတန်ခါလို့မြင်တာကိုဘုံဘုံကြီးဒီဘုံကြီးရဲ့ဟိုကြောင်းဘုံကြီးရဲ့ဒီကြောင်းဘုံကြီးရဲ့တရားဟောတဲ့ဘုံကြီးရဲ့တရားပဲပဲနော်တရားကိုစတင်တဲ့ဘုန်းကြီးရေနော်သူကတန်ခါးတွေမြင်နေလားဘုန်းကြီးတွေမြင်နေလားဘုန်းကြီးတွေမြင်တော့ဘုန်းကြီးတော့မတည့်ဘူးဒီဘုန်းကြီးတော့တည့်တယ်ဘုန်းကြီးတော့မကြည့်ဘူးဒီဘုန်းကြီးတော့တည့်တယ်ဟိုเจ้าနဲ့တည်းတမျိုးเจ้าကအားထုတ်တဲ့ပုဂ္ဂိုလ်တန်ခါးနန်းကြီးတွေကတော့တန်ခါးပြောက်နေပြီဘယ်လိုဘုရားပြောက်ဘုရားပြောက်တန်ခါးပြောက်ဆက်ကောင်ကပါရင်ဖြစ်ပြီလို့ပြောလို့ရပါဘူးခင်ဗျာအဲ့ဒီတွေဘုဇင်းတို့တော့ဆက်ကောင်ဥဒ္ဓပါတိမှာမဖြစ်ဉာဏဥဒ္ဓပါတိလည်းရပါဘူးခင်ဗျာပညာဥဒ္ဓပါတိလည်းကံတန်ကြီးကျိုးကိုမမြင်နိုင်အောင်ဖုံးထားတဲ့ကံမတန်ပေါ်တာ
တရားကိုမမြင်နိုင်အောင်ဘုံဟာယုတ်မယနန္ဒယကိုကျွန်တော်တို့ခန္ဓာအာယတနာဓာတ်သစ္စာပဋိစ္စသမုပ္ပါဒ်ကြောင့်လားသာဝရယတော့ဆာယတိတိခိုင်ပြီးပြည့်ဟုလားသာဝရယဒါပါလေသမဟာမသတ္တရားတွေဆိုရင်မှန်တယ်ပါတယ်တရားအစ္စည်းဆိုတာလေတရားတရားနာဆိုတာလေတရားပါဗျာဒါပေမဲ့ကျွန်တော်တို့ဓမ္မတန်ဘောဟာယူဖို့ကတော့မျက်စိကိုမျက်စိမှန်တရားပါဗျာနာဟုနာမှန်ဒီပါခန္ဓာခန္ဓာမမသိအာယတနာအာယတနာမမသိဓာတ်ဓာတ်မမသိသစ္စာသစ္စာမမသိဘူးကောင်းပြီဓမ္မတမောဟမျိုးတို့ပြန်လုံးဖုံးတာနောက်တစ်ခုကပစ္စယတမောဟပါတယ်ပစ္စယတမောဟပါဗျာအကြောင်းအကျိုးပေါ်မှာအမှောင်ဖုံးတာညမျိုးတရားလို့အမှောင်ဖုံးတာပါဗျာဘယ်ကိုရလို့နော်တရားအလူကြီးပြေးမယ်ဆိုပြီးတော့၅ရက်တိုင်းဒေမြတ်လာပြတ်စွာဘုရားမှာဒါဦးဇင်းတို့ဟိုးဦးဇင်းငယ်ငယ်ဟောအခုလိုက်ကြီးနေပါဘာလုံးရဲ့ဆယ်နှစ်ဆယ်ငါးနှစ်လောက်ကလေးကဒီတရားဓမ္မတွေနဲ့မပြတ်ကုသိုလ်ရေးတွေလုပ်ခဲ့ကြတယ်။လုပ်ခဲ့ကြတော့တို့တရားပွဲလေးမပေးတာကြာပြီရှင်မြပေးပါဦး။ဆိုတော့ဦးဇင်းကတိပေးပါတယ်။ဘယ်လိုအစီအပြေပါလား။ကုသိုလ်ဝင်ကအရင်ဆုံးဟောအရင်ကဥသိမင်္ဂလာကလိမ္မာနဲ့ရင်ကြီးနဲ့နုညံ့နဲ့သိပွေနဲ့သူတို့ကသိပတိနေခုဥသိမင်္ဂလာကလူချမ်းကြီးဖြစ်နေတာနော်နိုင်ငံတော်ကဘုံရန်သူတော်တတ်မှတ်တာနိုင်ငံတော်ပုံကံလည်းများထည့်ထားသလားမသိဘာလို့ဆိုတော့ပြုပြင်ရင်တရားတွေလိုက်ပေါ်နေလို့အခုဒီလိုသစ္စာတရားတွေကိုခဏလေးသာပြပေးထားပြီးတော့အချိန်ကအတိတရားတွေလိုက်ပြောနေတော့ငါ့ကိုအခုမျက်စိစပမွေးစူးနေတဲ့လူတွေတော့များတယ်ဖြစ်ပါလားဖြစ်အောင်လုပ်မှာပြန်ကဲလို့ဆိုတော့အလူပေးဖို့တော့မြို့တည်မှာလုပ်လို့နော်ဆိုတော့မြို့တည်ဆိုတော့အတိတ်ဖြစ်နေတယ်မခိုင်မာသေးဘူးမတည်ငြိမ်သေးဘူးနော်ရောက်ရတဲ့အချိန်တော့ဒီယူဟောင်းလာကျောက်ပါရန်ကောကပ်ပြရန်ရလာဘုန်းကြီးကလာရင်လာရင်မြို့ပြင်ရောက်မြို့ပြင်ဘုံပြတာအရင်ကမြို့ဒါဒီတရားကမှတကယ်မန္တလေးရဲ့မြို့အဲ့တော့ဒါမြို့ကဟိုအဟောင်းမှမနေချင်လို့ဘာအစ်စ်မှမနေချင်လို့တော့ခိုင်မဲပြီးသားမြို့ရဲ့ပင်မနေရာမှာလာပေါ်တယ်နော်အဲ့တော့အကြောင်းမျိုးမညီညွတ်တော့ဒီလိုပဲတောင်းပြရမြောက်ပြရမပြရဘူးလားပြရပါရဲ့ကုသိုလ်လုပ်တာတော့နောက်ဆက်ဖြစ်ဘူးလေ။ကျွန်တော်ကြိုးကောင်းပါ။ပါပါတယ်ဗျာ။မပါဘူးလို့လုပ်တယ်လေ။ပါပါ။ဘာလို့လဲ။ကာကူတာပါ။အကြောင်းတရားနဲ့ကုသိုလ်ပါဗျာ။အဲ့ဒါဘယ်ဘုဟုမှမမြင်ဘူး။ပါပါ။ဟိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဟိုလူဒီလူကခင်ဗျားတို့ကျုပ်တို့နောက်ဆက်တယ်။အကြောင်းမကောင်းဘူးလို့ကျုပ်ပါပစ္စယတမောဟဒီအကြောင်းကိုမျက်လုံးထဲမှာပွေနေရင်မကျေနပ်မှုတွေကျေနပ်မှုတွေမသားရမှုတွေသားရမှုတွေအလိုမချမှုတွေအလိုချမှုတွေမလာဘူးလားပါပါဘုရားအဲ့ဒီကိလေသာလောင်မြေရှင်းခံရတဲ့အတွက်ပူလောင်ရင်းဆွေးမြေ့ရင်းပြန်ပန်းရင်းလွမ်းနေခြင်းနဲ့မျက်မှန်ရှုံးပါဘုရားဒီပစ္စယတမောဟအဲလိုကျုပ်တို့ကမျက်လုံးကိုဖုံးကွယ်တတ်တယ်အကြောင်းအကျိုးပေါ်မှာအမြင်မှန်မရဘူးเนาะအမှောင်ကြီးလည်းရှိရှိရှိပါရဲ့ဗျာတန်ဘောဟာဆိုတာအမှောင်မျက်လုံးမျက်လုံးကိုကွယ်ထားတဲ့တရားအဲ့တော့နံပါတ်၄လက္ခဏာတန်ဘောဟာပါတယ်လက္ခဏာတန်ဘောဟာဗျာလက္ခဏာဆိုတာတော့ခုနကရှင်းကပြောခဲ့တဲ့တရားတွေခန္ဓာအယတနာဓာတ်သစ္စာပရိစ္ဆသမုပ္ပါအပအဝေနောက်ကပစ္စယသမောဟဆိုတဲ့အကြောင်းအကျိုးအရာအလုံးဟာဓမ္မလိုပဲပြောပြောပစ္စယလိုပဲပြောပြောအဲ့ဒီအရာအလုံးဟာ
အကောင်းအထည်ရှိတဲ့တရားတွေလားမရှိတဲ့တရားတွေ။ရှိတဲ့တရားတွေပါဗျာ။အဲ့တော့ယုတ်နဲ့ဓမ္မသင်္ခါရတရားတွေပြောပြရင်လည်းယုတ်လက္ခဏာ၊နံလက္ခဏာ၊ဓမ္မလက္ခဏာတက်တက်သာရှိ။အကြောင်းကျိုးပြောပြရင်လည်းသူငါပုဂ္ဂိုလ်တ attva ဘာလို့ပဲနဲ့ငါပြုခဲ့တဲ့အကြောင်းသူပြုခဲ့တဲ့အကြောင်းဘုရားအကြောင်းရဲ့လက္ခဏာနဲ့အကျိုးရဲ့လက္ခဏာသာလည်းရှိပါလားဟုတ်လက္ခဏာမမြင်သေးခင်ဗျားတို့ဓမ္မနိယာမအပိုင်သိပြီလို့ပြောလို့မရပါဘူးခင်ဗျာလက္ခဏာမမြင်ရင်အတ္တဆိုတဲ့အဆိုင်ထဲမပြောဘူးမပြောတော့အဲ့ဒီအတ္တကြောင့်တတ္တဝါတွေအလုံးအမောင်းဖုံးနေတယ်အဲ့တော့အမောင်းဖုံးတာလေခင်ဗျားတို့ကျွတ်တို့ဉာဏ်လုံးကိုဖုံးပွယ်ထားတဲ့အရာတွေကအစစ်တွေတိကကမ္မတမောဟကမ္မတမောဟဆိုကိုများတို့ပြုနေတဲ့ကာယကံဝစီကံတောတာကုသိုလ်ကံအာဟုကံဟာလေကမ္မတမောဟနောက်တစ်ခုကဓမ္မတမောဟဓမ္မမောင်ကြီးဟုတ်တာနောက်တစ်ခုဝစီကံတောတာနောက်တစ်ခုလက္ခဏာတမောဟတစ်ရှင်းချင်းသူဝရှင်းရကံဘောကမ္မတမောဟဆိုတဲ့အမောင်ကိုမဖယ်နိုင်ပဲနဲ့ဓမ္မတမောဟစီပြောင်းဓမ္မသံဃာအပေါင်းတို့ဖြစ်နေအဲ့တော့ဓမ္မသံဃာအပေါင်းမဖြစ်နိုင်တဲ့လေပစ္စည်းသံဃာအပေါင်းတို့မဖြစ်နိုင်ဘူးပစ္စည်းသံဃာအပေါင်းတို့မဖြစ်နိုင်သေးတဲ့လေလက္ခဏာသံဃာမဖြစ်နိုင်ဘူးနောက်ဆုံးကြတော့နောက်ဆုံးခမည်းတော်ပြည့်လုံးကိုဖွင့်ထားတဲ့အပေါင်းကြီးကနိဗ္ဗာန်သံဃာပါပါတယ်ဘိမာတဲ့နန်းတွေပါတယ်တက်ပြီးတော့ဘိမာတွေပါတယ်သင်ကြားမှုတဲ့ပုဂ္ဂိုလ်တွေနားထောင်မှုတဲ့ပုဂ္ဂိုလ်တွေစသီးလေးလောကမှာရှိတဲ့ ਪਰ မတ္ထတရားကြီး၄ပါးစိတ်စေတနာယောနိ ਪਰ မတ္ထတရားဘာလဲ၄ပါးပါခင်ဗျာတကယ်ရှိနေတဲ့လောကမှာအရှိတရား၄ပါး ਪਰ မတ္ထအဆုံးစွန်ဒီမံတာဘီထာဝရအမြဲရှိနေတဲ့အရာစေရေစေတနာရောရေနေပါ့မရှိဘူးလားရှိပါရဲ့ဗျာအဲ့တော့ခင်ဗျားတို့လိလာကြည့်မယ်သုံးသပ်ကြည့်မယ်ဆိုစိတ်ကိုသိနိုင်တယ်စေတသိက်ကိုသိနိုင်တယ်ရုပ်ကိုသိနိုင်တယ်သို့တော့ဒီမှာဒီမှာဒီလားဒီပါဗျာဒီမှာမြင်လားဒီမှာမြင်လားဒီမှာရဲ့သဘောသဘာဝကိုမြင်ဖို့နေနေတာလားနာမလေကြသေးတော့ပုံမှန်ပုံဝါကိုပဲသုံးသပ်ကြည့်တယ်ဒီယူအချူအယူလို့ပြောတာပုံကုန်မလားနတ်စကားစတဲ့တည်းနော်အားလိုက်စမ်းလိုက်ဒီစီအားလုံးပေါင်းဒီယူရောက်လာနိဗ္ဗာန်မရမနေရွရွချွန်ချွန်နှစ်နှစ်ကာကနိဗ္ဗာန်ရောက်ဖို့ဘယ်နှခါကြိုးစားလို့လဲမေ့ကြည့်လိုက်ဘယ်နှခါတော့ကြိုးစားလဲရတော့ရစီကိုလိုမင်းဒီဘောရီမင်းရဲ့ရှင်ပြေပေါ်မှာငါနိဗ္ဗာန်မမြင်ဖျားမဖြစ်ဒီမှာထားဘယ်နဲ့ထားလို့လောက်ပါဘုရားကဲဒီစဉ်လုံနေတဲ့တာယေသမီးရေးစီပွားရေးနဲ့နိဗ္ဗာန်ရေးဘယ်ဟာဥစားပေးတာယေသမီးရေးစီပွားရေးဘာဖြစ်လို့လဲဘုရားဘုရားအခုပြောရင်တော့အပြောရခင်ဗျားတို့ကုန်သိလောကမှာအချမ်းသာဆုံးနေရာကနိဗ္ဗာန်ဘုရားအကောင်းဆုံးမှန်ပါဗျာ။ဘုရားကလည်းလောကုတ်ပြောတယ်။
ယုံနာမပြောတယ်ယုံနာတရားတရားအဲ့ဒါဆိုရင်ဘယ်လုံးစီရည်ရှုပ်ဒီကောမျက်လုံးလေးကိုမျက်စင်းခတ်ပြီးမှာမန္တပါဒီနေ့စီတစေချာမန္တပါတိတလူလူနဲ့မတိမြင်တလူလူနဲ့မမြင်ပါဘူးနော်ခင်ဗျားတို့မှာဘုရားကဟောဒီကံတိုင်းကြီးတို့တော့အချိန်ကအပြင်ကောင်းတာလို့ရင်ကောင်းတယ်ပါဗျာမကောင်းတာလို့ရင်ကောင်းတယ်ပါဗျာအချိန်ကသဘောတရားအပြင်ဒီလောက်တော့အကုန်ကြားဘူးနာပါရှာရှာဒါပေမဲ့ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်မြင်တာလားဘုရားဘုရားမြင်အောင်မကြိုးစားလေဘုရားဘုရားဘုရားဒီမျက်စိခတ်တော့လို့ဆိုရင်မြင်အောင်ကြိုးစားရတယ်ဘုရားဒီကံကံရဲ့အကျိုးကိုနားလည်နိုင်တဲ့ဉာဏ်ဆိုတာဒါသာသနာ့ဘဉာဏ်ပုံတည်ဒီအလေးဟာသာသနာ့မိအလေးပုံတည်သာသနာ့ဘအလေးဟာလေသာသနာ့ဘဉာဏ်ပါဗျာဒီကံကံရဲ့အကျိုးတော့ကတော့သာသနာ့ဘလည်းသိနိုင်တယ်လို့ဆိုတာပေါ့မှန်ပါဗျာတို့တော့အလုံးစုံကသတိပေးခြင်းဒီနေ့ဒီနေရာကိုနှလုံးသွင်းပြီးတော့ဟောဖို့ဆုံးဖြတ်လိုက်ဓမ္မသဘာဝသဘောတရားတွေကိုဈာန်ဘူးနာဝများနေတော့အဲ့ဒီဈာန်ဘူးတဲ့စကားကိုကိုယ်ပိုင်အသိကိုယ်တိုင်ကိုယ်ပိုင်အမြင်လို့ထင်ပြီးတော့ကိုယ်တိုင်မြင်အောင်မချူစားကိုယ်တိုင်သိအောင်အမှထုတ်ကြတယ်အဲ့ဒီမျက်လုံးကမြင်ခြင်းရဲ့လက်အမြင်အဲ့ဒီအမောင်ကြီးပွဲခြင်းရက်တဲ့မပွဲအမောင်ကတော့အလင်းလာပါဘုရားအဲ့တော့အလင်းဘာလို့မလာလဲဘုရားဘုရားကွဲအောင်ကြိုးစားခြင်းရှိတယ်ပါရှိတယ်ပါအဲ့တော့ဒီယူနီပြပြအားလုံးကြားမှုနာပါရှိတယ်ကံကံကြိုးဆိုတာနော်ဒီဘက်ကလာမင်းအလင်းလေးချက်ကဓမ္မသံဃာကြီးကိုဖယ်ဖို့ပစ္စယသံဃာကြီးကိုဖယ်ဖို့လက္ခဏာသံဃာကြီးကိုဖယ်ဖို့နိဗ္ဗာန်သံဃာကြီးကိုဖယ်ဖို့ဟောဒီအမောင်၄ချက်ကိုအိမ်မှာကဖယားပွင့်မှာဖယ်လို့သို့တော့ဒီဘက်ကကံမသက္ကတဆိုတဲ့အမောင်ရတယ်ဖယားမပွင့်လဲဖယ်လို့ရတယ်လို့အကျဉ်းချင်းအဖြစ်ကြားလို့ထားတယ်သို့တော့ပရောနာတဲ့ကမှာအဲ့ဒီကံကံကြီးအကျိုးသာသနာ့ဘာလူတိုင်းသိလူတိုင်းမြင်လားမြင်ပါဗျာဟုတ်တယ်ချက်သာသနာ့ဘာဆိုတော့ရေးရေးရေးအခုသာသနာ့ဘယ်မှာလူတိုင်းသိမြင်ပါဗျာဟုတ်လူတိုင်းမြင်လားမြင်ပါဗျာလာညောသူကအကျော်ကျိုးတရားတွေနဲ့ဆက်တွေ့ပြီးတော့သက္ကရာဆရာတွေကညွတ်ပြတာမင်းတို့ကနေဆိုတော့ပေါ်ပေါ်နေထင်နေကြတာတဲ့တကယ်တော့ဒီရတ္တဗျာဒိတ်ရထားတဲ့ပုဂ္ဂိုလ်ပါလေဒီရတ္တဗျာဒိတ်ရထားတဲ့ပုဂ္ဂိုလ်ပါဗျာဒီရတ္တဆိုတာမြင်ပြန်တော့နော်ဗျာဒိတ်ဆိုတာကျွတ်တင်ပြီးတော့နမိတ်ဖတ်ထားတယ်ရသော်ဘုရားရှင်ကိုတော်တိုင်ပေးတဲ့ဗျာဒိတ်တော်၎င်းပစ္စေကဗုဒ္ဓရှင်မြတ်တွေပေးတဲ့ဗျာဒိတ်တော်၎င်းအဲ့ဒီဉာဏ်ရည်ပြနေတာပစ္စေကပုဂ္ဂိုလ်နဲ့ဘုရားဒါမရှိအဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကမင်းဘယ်ချင်းကြောင့်ရဘာကဘာမှာဘောဓမမြတ်စွာဘုရားအဖြစ်သရုတ်ထမြောက်လေးစုမြောက်ဘုရားဖြစ်နေပဲအဲ့လိုဉာဏ်ရည်ကြော်မျိုးကိုရထားပြီးပြီဆိုရင်ဘုရားတို့ပစ္စေကပုဂ္ဂိုလ်တို့နှုတ်ကထွက်တဲ့စကားစီပျက်စီးရုံထုတ်ကံရှိပါဘုရားအဲ့တော့အဲ့ဒီမှာအဲ့ဒီဉာဏ်ရည်ရထားတဲ့ဘုရားအလောင်းတော်တို့အကြသာဝကမဟာသာဝကအလောင်းတော်တို့အစရှိတဲ့ပုဂ္ဂိုလ်တွေကြာဘယ်လိုဘဝမျိုးရောက်နေရောက်နေတိရိစ္ဆာန်ဆန်းခွေးဘဝကြောင်ဘဝနွားဘဝကျွဲဘဝနော်ညတော်ပြန်အလောင်းတော်ပြိဋ္ဌာန်ဖြစ်တဲ့ဘဝတွေချူလားရှိပါရဲ့ဗျာအဲ့ဒီရှင်သာရိပုတ္တရာရှင်မဟာပေါက္ခအလောင်းတော်ပြိဋ္ဌာန်ဖြစ်တဲ့ဘဝတွေချူလားရှိပါရဲ့ဗျာအဲ့ဒီသူတို့တွေကဒီရတ္တဗျာဏိယခိုင်းအဲ့ဒီပြိဋ္ဌာန်ဖြစ်
ချိန်မှာတော့ဟောဒီကံကံတို့ဘုရားကံကံနဲ့အမြင်ဟာပျောက်တော့ပျောက်တော့ပါဘာလဲတော့အဲ့ဒီလူတွေမှာအရှိန်စော်နဲ့ကြံနေတာအဲ့ဒီလူတွေနဲ့တွေ့ထိပြီးခဲ့တဲ့အတိုင်းအမိုင်းလေးတွေကြားရမယ်မြင်ရမယ်သိရမယ်ရင်းပြီးဒါပေမဲ့သူတို့စက်ခုံဥဒ္ဓပါရီချစ်လာအောင်လို့ပိုင်ပိုင်နေနေမသိဘူးရှင်းမလားရှင်းပါပြီကောင်းပြီအခုလည်းတော်တော်ကောင်းလို့ခုနကပြောခဲ့တဲ့စကားမယားဖူးဖူးပြီလားဆိုတဲ့စကားတကယ်ဟောဒီတိတိတိတတ်တဲ့ကံကံတို့ဘယ်လိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ပိုင်ပိုင်ချာကြပိုင်ပိုင်နေနေတိဖယားကိုတိလာတယ်ညင်ဖယားကိုညင်ပါတယ်ဟောအဲ့တော့ဘုရားရဲ့ကိုကျေးဇူးရှင်းလားရှင်းပါပြီI'm going to go.
ိုမပြတ်ပေါ်နေဦးစင်းတော့ကိုကိုကိုကလည်းတရားဟောနေရတယ်လို့ဆိုတော့အမြဲတမ်းထားဦးစင်းမကြိုက်တဲ့စကားလေးရှိတယ်ဦးစင်းမနာတဲ့ကြောဦးစင်းကဒါလေးမင်းမသိပါဘူးလို့ပြောရင်အဲ့တော့သိဖို့ကပြန်တာမင်းပြောတဲ့ပညာထက်စက်ရတာကျောင်းမှာဒါလေးမရှိဘူးလို့ပြောရင်သိမုန်းလားဘုန်းကြီးဘွားတို့မရှိဘူးပန်းလာလိုက်ဘာသာဘောဝင်ဟာငါကအကုန်ရှင်းရှိအောင်ထားသူများနဲ့တုံးကြည့်လွယ်ကူပဲသူတို့သူမေကလာတုံးပဲလို့ဆိုရင်ခုပြန်လို့နာတတ်ငါတော့ဘာလားချုံနေတော့စီကောင်းဝါကောင်းကပ်ကပ်ပါပါတယ်ကျွန်တော်ကခုနေကြသူဘာလို့ပြောတာမဟုတ်တော့ကြံကြံချိုးကိုနားလည်ပြောပြတယ်ကျွန်တော်ကခုနေပြီးသားအဲ့ဒီလူတွေပစ္စည်းတွေကောင်းပွင့်ဆိုတာတွေသူ့မိင်္ဂလာစီရောက်လာတယ်အဲ့ဒီကံတော့ပါသူ့မိင်္ဂလာမှာနော်ဘာမှမလုပ်ရပဲနဲ့အချောင်တက်တဲ့အထင်ကြီးခါတဲ့ကံပါတယ်နော်ဘာမှမလုပ်ရပဲနဲ့အချောင်တက်တဲ့နာမည်ကြီးတဲ့ကံပါတယ်ဘုရားနာမည်ကြီးမှအလွန်ကြောက်သူချင်းကြီးမှာလုံးကြောက်အချင်းမကြီးအောင်နေတယ်နာမည်မကြီးအောင်နေတယ်ဒါပေမဲ့အဲ့ဒီကံကပါလာပြီကဆိုတော့ဘာဖြစ်လဲဆိုတော့နာမည်ကြီးတော့ထမင်းကတ်တယ်ဘုရင်ဘုရားဆန်းလာတယ်ဟိုဘုရင်ပါဘာဘာဘာလို့ဒီပါအချင်းအချောင်းဖို့တရားဘာတရားလဲဆောင်းဖို့တရားကံကံကြီးဖို့လေအဲ့တော့ဦးဇင်းကသူတော်ကောင်းကိုပေးခြင်းနဲ့ message တတိချာပြီးတော့ကိုယ်တိုင်လုံးလာဝရိယနဲ့ကัญญဝရိယကိုယဉ်တည်ပြီးတော့လူနေသိမရှိအောင်ဖြည့်ဆည်းနေတာဖြည့်ဆည်းပေမဲ့အကြောင်းကံကဖြည့်ဆည်းနေတော့ဘယ်အရာမှကိုလိုချင်တယ်ဆိုရင်အလွယ်တူကိုနာမှရှိဘယ်တော့ကိုသုံးတဲ့ဟာလေးကိုဦးစင်းကစနစ်တကျကိုသင်မဲ့ပစ္စည်းရဲ့ထည့်ထားတာတခါတလေအဲ့ဒီအချိန်မှရှိနေရတာနဲ့သုံးမှန်ချိန်ချာမသုံးတော့ဘူးဆိုမှဟော်ထွက်လာပြီးအရာနောက်ပေါ်ထားတဲ့ဒီလိုကြောင့်လားဒီလိုကြောင့်လားအဲ့တော့လည်းဖြစ်ပါမလားတော့ဘယုတ်သက်ဝရိယစာပြီးတော့ချိန်ချင်းရှာအနေငယ်တော့ပြန်မှန်းခံလိုက်မှသူကပုံသုံးပဲပစ္စည်းတွေလို့ရောက်ဘာကြောင့်လဲစัจ java ဘင်းကြီးကြတော့သူ့ဘာနောက်က6ပတ်ပြည့်မဲ့တထေးကြီးယန္တနာတန်းပြီးတော့ပေါ်လာတယ်တထေးကြီးယန္တနာနဲ့သဘုတ်နေရာနဲ့ပြီးတော့သွားထိတ်ကောင်ငါရှင်တပိတ်သာလိုချင်တယ်တဲ့စัจ java ဘင်းကသူ့ဘုံကံကိုစမ်းတယ်အရှင်မြားတဲ့မခက်ပါဗျာတဲ့ဘုံဘော်ရောက်တော့ရမယ်မဟုတ်ဘူးကွာအခုလိုချင်တာသဘောတရားကြီးနဲ့ရွှေလိပ္ပာချပေးတယ်ဆိုတော့တထင်းကြီးကလက်ပြပေးပါဗျာတဲ့ဆိုပြီးတော့ရွှေကွယ်ကလေးတောင်းပြီးသဘောတရားလေးကခတ်ထုတ်တယ်တပိတ္တာကြီးရောတော်ပလာတယ်ပြန်သူကြလိုချင်တဲ့အချိန်မှာလိုချင်တာကိုလိုတဲ့နေရာမှာဘုကမြားတို့ကြလိုချင်တဲ့နေရာမှာလိုချင်တာကိုလိုချင်တဲ့အချိန်ပါပါဘုရားဘယ်လိုလုပ်မလဲပါပါဘုရားသဘောပါလားပါပါဘုရားအဲ့ဒါပါလေပါပါဘုရားကံကံကြီးချူဟုတ်နော်ပါပါဘုရားအဲ့တော့အကြောင်းကောင်းကြီးချူပါပါဘုရားကောင်းတာလို့ကြီးကောင်းပါဘုရားကောင်းတာလို့ကြီးကောင်းပါဘုရားကောင်းချူမကောင်းလို့ကြီးအထင်ရှားလားရှားပါဘုရားကောင်းပြီဒါလားကံကံအကျိုးနားလည်အောင်သင်တာ။ကောင်းရင်ကောင်းတဲ့အတိုင်းအကျိုးပေးနေတယ်။မကောင်းရင်မကောင်းဘူး။တော်တော်ဦးဇင်းအားလုံးနားလည်ထားပြီးသားဖြစ်နေတယ်။အတိတ်ကဟောဒီအဝိဇ္ဇာမျိုးလုံးအမောင်ထုံးပြီးတော့ပြုခဲ့တဲ့သင်္ခါရအကြောင်းတရားတွေမရှိဘူးလား။ရှိပါရဲ့ဗျာ။အဲ့ဒီအဝိဇ္ဇာသင်္ခါရကြောင့်ဘုရားကအကြောင်းကျိုးကြတော့လည်းဟောထက်ရှင်းဥပမာလို့တော်တော်ဆက်မှာသင်္ခါရမှာပုံညာပြီးအပုံညာပြီးဆိုပြီးကုသိုလ်အကုသိုလ်တွေမလုပ်ခဲ့ဘူးလား။ကျိုးပေးမှုပေါ်မှာပြီးပြီးတော့ရတခါရလာတဲ့ယုံနာလာတဲ့သင်္ခါရပေါ်ပြီးပြီးတော့ရနောက်တလာရနာဆိုတဲ့မျက်စိနာနာတရားကိုစိတ်ကလည်းဟောဒီသင်္ခါရပေါ်ပြီးပြီးမှရချိုးရင်းပြသွားပဲဖတ်တာလို့ခေါ်တဲ့
nan chi twe ni ya de ayon ni ha le di phatta ni ha le di mi do la me aicha yo anicha yo ma shu la shu la ya ai dai me naw ga set chi lai do vedana ku khan sa ni ya de dukkha do ga ma shu la shu la ya ban ne ya lu ni ku ya ja ku la လာတဲ့အပေါ်မှာသူကခံစားရတဲ့ဝေဒနာ
အမြဲမပြတ်ကြိုးစားအားထုတ်နေတာပဲကိုကိုကိုတော့နော်ကျမ်းပါရေးစာဆောင်နေအကြောင်းမှကျုပ်ဖတ်တဲ့စာရင်းအများကြီးရှိတယ်ဘုဟုတုတ္တနော်တောင်းရှုတော့ဘောင်းဆုံးကနေလေ့လာပြီးတော့အားထုတ်နေတာပဲဒါပေမဲ့ဒီစီကျိုးအသက်40ပဲရှိသေးတယ်ငယ်ငယ်ရွယ်ရွယ်နဲ့ပြတ်ကျုပ်နော်လာပြီးတော့ဖြစ်ดูจังครับอจุชิเนาะใช่ครับครับใช่ล่ะใช่ครับครับทําไมตาแม่เนี่ยดูทําไมไม่ซ้ําเนี่ยอซาซาซ้ําเนี่ยดูช่อซ่าบ้าหมดครับโอ้ยอจินะเสียจังครับเดี๋ยวเสียดีใจต่อเบี้ยที่ทีเนี่ยปูนอเสียดีใจเสียบ่ครูดาณัสနော်အဲ့တော့ကအဲ့ဒီစိုးစားတာတက်တာအရေးကြီးဒါစားနေမှာအသက်ကရှင်မှာနော်ရှင်ရင်လို့တော့မဟုတ်ဘူးတရားဟောတာပြောလို့သဘောပါရဲ့နော်ကဲအားလုံးအကျွေးကိုရှောင်ကျင်လို့ရအောင်ရေရည်ရစီတယ်ဆိုတော့အကျွေးရှောင်ပြတာခင်ဗျားတို့ကရှောင်လို့ရလားရအောင်ကိုနိုင်နိုင်လို့ကိုကမပေါ်ရင်မပေါ်နိုင်လို့ဖိအောင်ချေ
ည့်စုံနေရမယ်ဒါကိုပြည့်စုံတယ်လို့ပြောတာရှင်းလားတော့ဝိညာဉ်နဲ့အောင်နိဗ္ဗာန်ရောက်မှဂံပြည့်မယ်လို့ပြောတယ်ဟုတ်ပါဟုတ်ပါပြောလိုက်ရတာပြောလိုက်ရတာငါကိုသင်ထားတာအများလို့ခုနေ့တစ်စက်တည်းပြီးတော့ကမ္ဘာသတိရညလုံးညလုံးဖွင့်တဲ့နေရာအဲ့ဒီအပေါင်းကိုထေတော့မယ်ဆိုရင်ခုကများတို့တကယ်ကမ္ဘာသတိရညလေးကထားတဲ့လူဆိုရင်ကိုယ်စိတ်ကမနှောကန်အဘိဓမ္မာဘာသာအဘိဓမ္မာလက်ကြီးကုစီးတဲ့တံမျိုးအလင်းမရှိအောင်စိတ်ကိုဖြည့်ကြည့်ရင်မနှောကန်ဝစီကံဥဒါကိယံပရုဂ္ဂဝါစာကိယံပိတုနာဝါစာကိယံနောက်ဆုံးသံခပ္ပလာပါဝါစာကိုနောက်ကအတိတ်ပဲနဲ့အကျိုးမရှိတဲ့အခြေအနေသနာမပြောဘူးကွာဘယ်လိုပြောအကျိုးကိုမပြည့်စုံဘူးစေတီတို့သာသာပြောလိုက်ပြောပြီးကမှတခါသာမပြောလည်းပါအောင်ကျင်သူကိုကြည့်ဘူးရင်ပြည်ပြည်ပြည်လေးမမှန်စတော့ပြောအကျိုးရှိတဲ့စကားကိုပြောပြင်ရတော့ဖြစ်ရတော့ရှင်းလားရှင်းပါပြီဗျာပြည်စုံသွားတယ်ကုသိုလ်ပြည်စုံသွားတယ်ဆိုတာသဗ္ဗံကာယကမ္မဉာဏပုပ္ပိင္ကမ္မဉာဏဒုပတိဝတ္တံသဗ္ဗံဝစီကမ္မဉာဏပုပ္ပိင္ကမ္မဉာဏဒုပတိဝတ္တံသဗ္ဗံမနောကမ္မဉာဏပုပ္ပိင္ကမ္မဉာဏဒုပတိဝတ္တံသဗ္ဗံအလုံးစုံသောကာယကမ္မဝစီကမ္မနောကံတို့၌ဉာဏပုပ္ပိင္ကမ္မဉာဏသည်ရှိသောရှိဉာဏဒုပတိဝတ္တံဉာဏတော်နောက်သို့သာအစင်လိုက်ရ၏တော့မြတ်စွာဘုရားရဲ့ကံအဲဒီကံကဘုရားကုသိုလ်ပြည့်စုံသွားပြီဒါကြောင့်မြတ်စွာဘုရားမှာလူွယ်ရမှာလဲအမှန်ရှိတယ်အမှန်ရှိတယ်ရှင်းသလားရှင်းပါပြီသဘောပေါက်လားပါပါပြီဆရာကုသိုလ်ပြည့်စုံဖို့ဆိုတာအဲ့ဒါလုံးသမျှကျန်သမျှစီသမျှပြောသမျှဆိုသမျှလုံးသမျှကိုင်သမျှအရာအလုံးဟာကုသိုလ်တရားနဲ့ထုံမွားမိနေတယ်ရောဘာလို့အကုသိုလ်ရဲ့အကျိုးဆက်တွေဒီမှာတို့ကျုပ်ကခုမြင်ရတာကိုလို့ရှင်လုံးလုံးမရဘူးကိုကျန်ကျန်လည်းကျန်လို့မရဘူးဟုတ်လားကိုသွားရင်သွားလို့မရဘူးကိုစားရင်စားလို့ကုသိုလ်ပြည့်စုံပဲတဲ့အကြောင်းပြရတယ်။ခုနဆက်ကြမင်းကြီးနဲ့ရှင်ပြဦးဇေတော်အများနဲ့နှလုံးသွင်းတယ်။ပေးစားတော့မင်းဟောဒါကတော့အစိတ်ကြီးရှောင်ရမယ်။ဆက်ကြမင်းကစားကြင်အစားဒုက္ခနာကူမှာအစိတ်တင်တယ်လို့ရှိတယ်။ဆက်ကြမင်းစားသည်အစားအဟာအစားအားလုံးဒီအဟာရဖြစ်၍ဒုက္ခနာကူအကျိုးပြုတယ်။ခါပလေးကြတော့အဲ့ဒါလေးကိုယူပြီးတော့ကိုယ့်အကူဆေးပြေတော့ဩစတ္တမင်းဒီစားသမျှအစာအဟာအစာအလုံးဒီအဟာရဖြစ်၍သူအအန္တရာယ်မဖြစ်နိုင်ဣမံကံသောသစ္စာတကားကြောင့်ကစားတဲ့အစာအလုံးဒီအဟာရဖြစ်ပါစေသတည်းဘိင္င္ပါစေသတည်းကာမလုပ်ဤစာဘောမှာပါရပါခင်ဗျာဘုရားကဘာမှမပြီးဘူးပြီးတယ်ဘုရားရှင်းလားရှင်းပါတယ်ခင်ဗျာနိဗ္ဗာန်ရောက်ဖို့ဆိုတဲ့နိဗ္ဗာန်လမ်းကြီးကိုသွားတော့မယ်။အလုံးကိုယ်ကိုဆုံးဖြတ်ထားရင်နော်။ဟောဒီကမ္ဘာသက်တာလေးသာသနာဘာမှလည်းရှိတယ်ဆိုပြီးပေါ်ပေါ်နေတော့ပြောလိုက်။ကိုယ်သာသနာလွဲမှာတော့ခင်ဗျားတို့ဆိုထားတယ်။ဟောဒီတခြားနိုင်ငံကသာသာဟောဒီမြန်မာနိုင်ငံကဗုဒ္ဓဘာသာကိုယ်ပွယ်ဆိုအာလုံးတော်မှာကမ္ဘာသက်တာတမန်ဒိဋ္ဌိဆိုတဲ့ဉာဏ်လေးအကုန်များ။များပါဘူး။အဲ့ဒီမရတဲ့အချိန်မှာကိုမပါအောင်ယူတော့ပါဘုရားပါဘုရားရှင်းတယ်လားရှင်းပါပြီဘုရားသူများနဲ့ပတ်သက်ပြီးဝေဖန်နေတယ်တွက်ကနေတယ်ပုတ်ခတ်နေတယ်ရှုံ့ချနေတယ်ဆိုရင်ကိုလည်းကမစင်ကြယ်တယ်ခင်ဗျာကာကာကြီးတို့မယုံကြည်တယ်ခင်ဗျာပါတယ်ဒါမလို့ဦးဇင်းကနာနာပြောတယ်သူများဝေဖန်ဖို့အနေသာကွယ်တချို့ကလာပြီးတယ်ကိုလည်းမဆိုင်တဲ့ကိစ္စအဲဘယ်သူနဲ့ဘယ်သူနဲ့ဘယ်ဝါနဲ့ဘာဘာဘုန်းကြီးကဘယ်လိုမြင်လို့ချင်းရှိဘူးငါနာကြည့်လို့ကိုမလောက်ဘူးမှန်ပါတယ်တော့ပါပါပါသူများဝေဖန်လို့ဆိုတာငါ့မှာဝေဖန်နိုင်တော့တဲ့အင်အားလည်းမရှိဘူးအချိန်လည်းမရှိဘူးဘယ်လိုကိုဝေဖန်ဘုရားဒီမြင်စင်ကြယ်လို့ရမှာမဟုတ်လားဘုရားဘုရားဟောနိဗ္ဗာန်ဆိုတာဘုံမဲ့ကံမဲ့ရောက်
yang memilih bohong. Erah sampai erah sebut, tau tak pandi dan tau tak pandi punya, dan itu dia jauhkan para minggu ini sampai ini. Ya. ใช่ไหมว่าโจ้ไม่ว่าวุ้บเช่นลาบีบีขันยาชิขันสันยาชิสันสันยาโอเล่
တမယဆိုတဲ့သူများပြောပညာနဲ့နတ်ဆောင်မှာလားကိုပိုင်ပညာပြောကိုပိုင်ပညာပြောပါဘုရားအဲ့ဒါအရှင်ကုဋေညာကြီးမြတ်စွာဘုရားကတခါတည်းဓမ္မစัจ จ์တရားဟူခေါ်လိုက်တဲ့ခါကျတော့အညာတိကုဋေညောဆိုပြီးတော့တရားကိုသိမတော်ဘူးသိတော်ပါတယ်ဘုရားသိတော်ပြီဆိုတော့မှကုဋေညာကြီးမှာသက္ကုဏပါဠိညာနာဟုတာပါဠိအညာဟုတာပါဠိဝိဇာဟုတာပါဠိအလောဘဟုတာပါဠိဆိုတော့ကိုယ်ပိုင်ပညာဖြစ်လာပြီဆိုတော့ကဝိဇ္ဇာအလေးရောက်ပြီအကောင်းဆုံးအကြောင်းကျိုးအမှန်အမှန်တွေကိုထင်ထင်ရှားရှားပြီးကိုယ်တိုင်ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်မြင်သွားသူများပြောနေကြံစရာစတယ်ဘယ်တော့ကိုယ်တိုင်မြင်သွားတာဒါကတာဒါကတာဒီလိုကြောင့်ဒီကျိုးဒီကြောင့်တော့ဒီကျိုးထင်ထင်လေးလေးကြီးမြင်သွားတော့အလောဘလောကမှာဖုံးလွှမ်းဖုံးပွေလာတာဘာမှမရှိဘူးခုကများတော့အလောဘမဖြစ်သေးရင်ဒီကွာကြီးကလာပါနေရစကြဝဠာကြပါလို့ဘယ်လိုမှအမြင်မရှိဘူးယုံနာဓမ္မသင်္ခါရနဲ့တစ်ခါတည်းအပိုင်မြင်သွားပြီဆိုတော့အာရောဘဟုတ်တာပါဖြစ်သွားပြီဘလောကလုံးမှာမရှင်းတာအတိတ်ပဲမပေါက်တာဘာလို့လဲသိတာပါဘူးဒီနေ့လားဒီနေ့အဲ့ဒါကာမသတ္တကအာရောကပြောင်းတော့နော်ဘာမှထုံးပွဲထတာကိုယ်စိတ်ထဲမှာတန်တရားဖြစ်တာမရှိဘူးသိတာပါဗျာအဲ့ဒီမှာလို့ဒီဓမ္မတွေဒီလိုပဲဘုရားဟောတဲ့လေးရှိတယ်တော့တပည့်တွေကဓမ္မနဲ့များတယ်အဲ့တော့တချို့ကဓမ္မတွေကတာမီးအရှင်မြတ်ဘယ်ဟာကြီးကဘလို့ဖြစ်ပြီးတော့ခုကိကြီးကဘာဖြစ်နေကြသူတို့ဘာပြောပြောထိုင်နေတော့အဲ့တော့ရှင်မြတ်ဘာကြောင့်လဲအကြောင်းကြောင့်ဖြစ်တယ်ဆိုတရားပါဘုရားအကြောင်းကျိုးပေါ်ဓမ္မကြီးဟာဘယ်ဟာကြီးကဘလို့ထူးခြားပါဘူးဆိုတော့ဒီအဲ့ဒါတွေကသဘောတွေဖြစ်ပြီးပါပါဘုရားဉာဏ်ဒါပဲဖြစ်တော့အဲ့ဒီမကြီးရဉာဏ်ကတွေ့တော်ရင်ကိုတော့မမေးတော့ဘာဖြစ်လို့ကိုတော့မေးအကြောင်းကျိုးနဲ့ဖြစ်ပြတယ်ပြောတာသူတို့လိုချင်တာတည်းကပေါ့နော်သူတို့ကိုချီးမွမ်းစေခြင်းနဲ့ထူးခြားတဲ့စံပြတဲ့ပြောစေခြင်းနဲ့ကျုပ်ကလည်းအထူးစားကိုမတွေ့တော့ဟင်သောပါလားပါပါရှင်အဲ့တော့လူမာရီသွားရင်လူမာရီရတဲ့ကျုပ်စီကလာတော့ဘာလို့အဲ့ဘုန်းကြီးမပေးနေလဲသူပြောရင်ဒီကြောင်းမပြောတာနော်ဘုရားတော်ကအရေးကြီးတယ်ကျုပ်ကြောင်းကိုသိလာတယ်အသေးပစ္စည်းလို့ဆိုပြီးတော့အသေးတန်ဖြစ်ပြီးတော့အဲ့ဒါမှအသေးတန်အသေးပစ္စည်းတော့အတန်ဖြစ်သိတော့မယ်ဆိုတော့တရားမင်းကြီးကြည့်ရပါဦးဘုရားပေးနာဟုတ်တယ်အဲ့အိန္ဒိယကအဲ့ဒီလိုလေကောင်းနေကောင်းသွားရောအဲ့ဘုန်းကြီးတရားသားစီပြီမလားလေဘုန်းကြီးပဲဘာဖြစ်လို့လဲသူတရားသားပြီဘာလို့ဆရာကြီးဆိုငါလို့ဆရာကြီးတိုက်ရှိတယ်ဘာသူညီမလေးလာတိုင်းအရှင်မြတ်တို့ကိုပဲပြီးပေါ့ခမရလို့လည်းမချိန်မတန်းဖြစ်တယ်ခမရတို့ကိုယ်တိုင်လည်းအဲ့ဒီစိတ်မပြတ်သေးဘူးလောကမှာပုဂ္ဂိုလ်လူပေါ်လူစော်ထင်ပြီးငားရည်လို့ချစ်ရှင်နေရတဲ့လူတွေရှိတယ်။အဲ့ဒီတော့အတ္တဒိဋ္ဌိရှိနေသေးသည်ဖြင့်သူ့မှာလုံးစရာတွေ၊ကိုင်စရာတွေအပြည့်ရှိနေတာကိုဂုံယူနေတာ။ယေဇောဘုရားရဲ့တပည့်ယဟန္တာပုဂ္ဂိုလ်တွေကကတံကရဏီယံဆိုတာယေဇောဘုရားကိုပူဇော်တာ။ကရဏီယဘယ်ကိစ္စအဝဝလို့ဒီကတံကုန်ခဲ့ပြီတဲ့ပြုစရာကိစ္စမရှိတော့ဘူးကိစ္စငြိမ်းသွားပြီဆိုတာအဲ့ဒါအောင်ပွဲဆင်သွားပြီလို့ပြောတာကိုယ်ခင်ဗျားတို့ကကိစ္စများသေးသေးဂုံယူနေလေမလိမ္မာဘူးနာကျင်နေရလားနာကျင်နေသိတယ်ဘုရားမင်္ဂလာဖျားတိတ်ကောင်းလားနာကျင်တာဘောမာလို့ဝေးတာကိုဘောပါလားဘာလို့ကိစ္စများလားကိုသူတို့ကဂုံယူနေတယ်အဲ့တော့ကိစ္စများလားအောင်မြင်နေတာလားကြာရှုံးနေတာလားဆုံးနေတာပါဗျာဒါမသိလို့ဒီကမာကြီးလို့ဆိုတော့ရှင်ပြလိုက်ဟောတဲ့ဆိုတော့အဲ့ဒီကမာကြီးကကျုံမို့ဘူးလို့နောက်မင်းတည်းကဟောလဲကျုံမယ်မဖြစ်ဘူးအဲ့ဒီအတ္တကိုမဖြုတ်နိုင်ခြင်းငါကင်းကင်းမငါလုံးမငါပြုမမလီတလောကကြီးကိုသူမရှိမပြီးတော့ဒါမသိသေးလို့ထားတာသေးသွားခဲ့ရင်တော့သူနှလုံးသွင်းပြီ။ရှင်းလား?ရှင်းပါတယ်ခင်ဗျာ။
တရားဆိုတော့ဒုက္ခရောက်မှအားကိုးရတဲ့အရာဖြစ်လာ။ဟုတ်ပါဘူးဗျာ။ဒုက္ခကသောတာပတိလူကဖြစ်မှရောက်တာကအခုရောက်နေတာ။ဟုတ်ပါဘူးဗျာ။အချိန်ကြီးဒုက္ခရောက်နေတာကိုမမြင်တော့သူ့ဘုံကငါ့ကိုငါ့ဟာငါ့ဥစ္စာဆိုတဲ့အတ္တမာနဒိဋ္ဌိကြီးနဲ့ငါမှလုံစရာလေး၊ကန့်စရာလေးသူ့ပြောလိုက်ရင်သင်္ခါရနဲ့အနေဆာဒါပဲရှိတယ်အဲ့ကိုတော်တရားနာတယ်တော့ပါလားပါပါဘုရားဒီကတော့ခုပေါ်နေတာကျူတရားဟုတ်ပါဘူးဗျာကျူတရားဆိုတော့ပုံယူအောင်ပါတော့ပုံများဖျားဖြစ်သွားပြီလားရှင်းလားရှင်းပါဘူးဘုရားရှင်းပါဘူးဗျာဘုရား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 ဒါပေမဲ့အသိစင်ကြယ်လာလေလေဉာဏ်စင်ကြယ်လာဉာဏ်စင်ကြယ်လာလေလေလုံးရောက်တာလေရှင်းလားရှင်းပါဘူးဗျာဘုရားတိုင်းยีโบโดอะโดอะจองกองยีโดอะครับจองชูสุราเปียวติเนี่ยมาโกไรชูซาอยู่โกไรชูซาครับเนี่ยกันญาณวิญญาณจองได้อ่ะครับโดอะครับเนี่ยโดอะไปในในที่มากามตัตตะญาณรู้พอครับเออกามตัตตะญาณยะมากามตัมโมหะอมองี้ผู้เอชาญาณชินไลเออกูจะเรา19ยะสิผู้နောက်ပါဆက်သွားဉာဏ်ဟူတာပါဠိပညာဟူတာကိုယ်ပိုင်ပညာပြောင်းလို့အဲ့လိုပါပဲဝိညာဉ်ဟူတာကိုယ်တိုင်လင်းဆုံးတကယ်ကဒီခုပြောနေတဲ့အကြောင်းတရားအကျိုးတရားတွေကိုဉာဏ်နဲ့စဉ်းစားအော်ဟူတာပဲဟူတာပဲဟူတာမနဲ့ဉာဏ်နဲ့ခါရပွက်သွားရောခင်းလင်းပြည်ကြီးပွက်သွားလို့လင်းဆုံးအာအဲ့ဒါဝိညာဉ်ဟူတာပါဝိညာဉ်ရှင်းလားရှင်းပါဗျာအဲ့ဒီတော့ကအာလောဘောကျေးဇူးတင်ပါတယ်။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 ကျေးဇူးတင်ပါတယ်